Alo mày mình lava count G ye to choose rồi xongပြန်မိမှာခါလို့ပေးမှာဖြစ်ပါတယ်။ Keyboard နဲ့နှစ်ကွက်မြောက်မှာကျွန်တော်ခါမိမှာ C key နဲ့တီးမှာဖြစ်ပါတယ်။ဒါကတော့ original ကတော့ D key ပေါ့နော်။ကျွန်တော်အားလုံးတော့လွယ်ကုန်ဆိုပြီးမှကျွန်တော် C key နဲ့တီးပေးမှာဖြစ်ပါတယ်။ဆိုတော့အရင်ဆုံး key ကိုကြည့်အောင် C ပြီးရင် C7 နော်ပြီးရင် F G ကိုဒီလိုလက်ခံလို့ရတယ်ဒီလိုလက်ခံလို့ရတယ်ပြီးရင် D minor ဒါပါပဲဟုတ်ပြီနော်ဆိုတော့ဒီချင်းကိုကျွန်တော်ဘယ်လိုတီးမလဲဆိုရင်တီးမှာဖြစ်ပါတယ်ဆိုတော့ bass တီးတယ်လို့ပေါ့နော်ဒီလိုတီးတယ်လို့ကျွန်တော်ခောက်ရင်းနဲ့ bass ကိုတီးပြမယ်ဆိုတော့ C တီးမဆိုရင်ဟုတ်ပြီနော်ဒီဟာကိုပြီးရင် C7 ဆိုတော့ဒီတိုင်းပဲဒီခောက်ပါနော်ဒီလိုခောက်ပါပြီးရင် F ကျတော့ဆိုရင်4ပေါ့နော်4ချိုးတီးမယ်5ပြန်တီးမယ်ပြီးရင် G G နဲ့ C ပြန်လာမှဆိုရင်နော်C နဲ့ F တော့မှဆိုရင်ဟုတ်နော်ဒါလည်းထည့်လို့ရပါတယ် G နဲ့ C ကိုပြန်သွားမှဆိုရင်ဟုတ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တစ်ချင်းနဲ့တီးပြမယ်နော်ရေကြီးပေါ်မှာဒုက္ခဆင်းရဲရတော့ကစေပြည့်ချင်းကိုခံရလေခံစားရကောင်းချီးမင်္ဂလာရဲ့တွေ့ပါပြုတော်မူသောခြေစွတော်အော်လေးမီကောင်းချီးတကူနောက်တကူရဲ့တွေ့Jesus, oh, yeah,
lan sông đại ông tiếng cô sâu sâu cao duy ta cứ nấu ta cứ ye tuệ piu lo mu lo ju su lo ye tuệ ta cứ nấu ta cứ piu lo mu lo ju su loဟုတ်ပြီဆိုတော့ဒီချင်းကတော့ခုလိုပဲတည်ရတာဖြစ်ပါတယ်အားလုံးအတွက်အဆင်ပြေမျိုးယုံကြည်ပါတယ်ဆိုတော့နောက်ထပ်ဗီဒီယိုလည်းဆက်ပြီးတင်ပေးပါမယ်